ဒါကြီးဆရာကဆုံးမှာဘလုရကလုံးမများတွင်အလုံးမောတဏတရားဟောချနာကြကြရအောင်အလုံးတရားမလုံးတွင်ချတရားပဲအာရုံပြုချာဒီနေ့သာသနာတော်နဲ့2560ပြည့်ဖို့နေမြမရေဝါသောတာတက်ကြတဲ့1389ခုနှစ်သစ္ဆနာဇန်စနေရနေ့ခရစ်နှစ် 2019မေလ9ရက်နေ့မောဂုံမြို့ကွန်မြူနတီရဲ့ဓမ္မရန်တီမောဂုံရတာကျောင်းတက်ကြည့်တဲ့နိုင်နေ့စဉ်မပြတ်စည်ရင်ချင်းမှပြုလုပ်အပ်သောတရားရှိခြင်းများရှင်တော်မြတ်ဗုဒ္ဓဝန်တော်မူခြင်း2605နှစ်ပြည့်ကဆုံးလာပြီဗုဒ္ဓနှစ်အထင်မှတ်နေအပြင်အမြတ်ဆုံးသောတရားဖြင့်ပူဇော်ရာဓမ္မရဏီမောဟဝိပဿနာ10ရက်အတိတ်ထံအလုံးတန်အလုံးပင်အထုတရားစကားပွဲကြီး9ရက်မြောက်သောနေ့ဒီကနေ့ညောင်းသားနေဖို့တဲ့တရားမရှိသောသံဃာတော်အရှင်မြတ်တို့နဲ့တကောတရားဝင်တရားအထွတ်တော်မူကြပြီးကောင်းသောယောဂီတို့လာစေ300ကျော်400လေးသီလသမာဓိပင်ညာတိက္ခာ300အချစ်ပြန်ကုန်တို့ကိုအာယုံပြုပြီးတော့အာယုံသောအာရမယဖြင့်တရားပြုပြီးဉာဏ်ရှိပြေတာလာယသကလူတန်ကြတဲ့တရားချင်းလေးပါရမီရှင်ကုသိုလ်ရှင်ကြီးများကတော့မောဟမျိုးအောင်ချမ်းသာရမည်ကွယ်လွန်သောဘာဂင်းကြီးပြည့်သူဥချစ်ဆံမိခင်ကြီးပြည့်သူဒေါခင်စိန်တို့အာယေဆူ၍ကိုဝင်အောင်မခင်မေစင်မိသားစုများမှလူတန်သူဆက်ကပူဇော်ကြခြင်းဖြစ်ပါလေအထက်ပါလူကြီးတို့သည်သံဃာ့နာအာဟာရဒါနအလုံးကနဝကမအလုံးတော်ဝင်ချက်နှစ်သိန်းတို့ကိုလည်းပဲသရာဓိဝိညာရှိပြေလို့လူတန်းစကပူဇော်သမှုပြုကြပါလေ။တမန်နေသောအာဟာရဘောရောဖြင့်မောကောမြို့ပိတ်ဆွဲဟိုမန်လူမူရေချက်ပြုတ်ရေအခွက်ကနေပြီးတော့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအနေအပြင်လူတန်းဆက်ကပူဇော်ချခြင်းဖြစ်ပါလေအတ္တပါလူရှိခြင်းတို့သည်စွမ်းဘောဇနာအဟာရဒါနအလုံးမှာနဝသမအလူတော်မှာ78သိန်းလို့လည်းပဲသရာဓုဝိညာဉ်ရှိပြီလို့လူတန်းဆက်ကပူဇော်သမှုပြုကြပါလေတပန်မန္လင်းညို့နေဥစုတ်တေဒဆုဆုတမိတန္တာဆုသုတန္တာကြောင့်ရဲ့ရောင်းရည်မိသားစုများကနေပြီးတော့သာနာပြည်အလုံးတော်အပြည့်နဝကမ္မစက်တသိန်းဝလမိပြည်တော်ဥထုံဝေအားကွယ်လွန်ခြင်းကြောင့်လည်းပြည်ရည်စူး၍တောကန္တမြေတာမီမိသားစုဘောဂမြေကြောင့်ရဲ့ယုံကနေပြီးတော့ဓမ္မဘုရားအလှူတော်မူချက်တသိန်းအမှန်ဥထွန်လိုင်းဒေါ်ရှိန်တို့အားဥဒိတာပန်းစင်ကျေးဇူးဆက်တော်အားဖြင့်တမီမတိတာမြေမောင်ပြည့်စုံကိုမောင်ကောင်းမင်းတပ်မင်းသားစုจิตတ်ပေါ့ကြည်ရမှဒီဇာလျာရှိသောလေတဆဆာကြောင်းဆောင်သောဒီပြညာရင်းနှင့်ဗုဒ္ဓနှင့်စွမ်းအလှူတော်အပြင်နဝကမ္မတသိန်း3000ချက်တို့ကိုလူတန်းဆက်ကပူဇော်သမှုပြုကြပါသည်။တမန်ဟုထုံးဝေဒေါ်ထွေးတမီမတ်သက်စုထွေးမိသားစု။အုံချောပသိဉ္စီမြို့နယ်မန္တလေးကနေပြီးတော့သာသနာ့မြေအလှူတော်အပြင်ချက်9သိန်းတမန်ဟူမောင်တုတကျန်စံတမီ
မတ်ဤခိုင်ခိုင်မုံရွှေမိုးပြည့်အောင်ကြောင်းမြတ်ရောင်းရင်မိသားစုမန္တလေးမြို့ကနေပြီးတော့သာသနာ့မြေအလူတော်အပြင်ချက်သုံးသိန်းတပန်ဗုဒ္ဓနဲ့တရားစကားဝင်ယောဂီများပြည့်ကြတဲ့အဆောင်နှစ်အခန်းခုနှစ်အမြဲသမီးယောဂီများဤပေါင်းစုတဲ့ကောင်းမှုမင်္ဂလာအနေနဲ့သာသနာ့မြေအလူတော်ချက်တသိန်းတို့ကိုတရားပြွေးညာရှိပြင်းတော့လူတန်းဆက်ကပူဇော်သမုတ်ပြကြပါလေအတ္တမလူစင်းချင်းများနဲ့တကောကယနေ့ယဝေတိတိမှာတရားနာတရားထိုင်ကြောင်းလာကြတဲ့အာလန္ဒမိမညီကိုမနမဆွေတော်မျိုးတရားကြီးသူတော်ဆယ်အာလုံးတို့အားဘုန်းကြီးများကျေးဇူးဆောက်ဟောကြားရမည်တရားကတော့အာသနကံကျုပိတံအနုမောဒနာတရားတော်ဤတရားတော်ဤသို့မဟာကြာတိမိမနာကြာကြတိမိတရားမိုင်းရှင်ပြတ်တော်မူသောသုံးလောကထွက်ချာကာရိညုမြတ်စွာဘုရားရှင်ဘုရားမြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောဒနာသုံးချိန်ဖြင့်ညီညာဖြားဖြားကရလိုက်ကြပါအောင်စုအဲ့တော့လူရှာယုတ်ကံနေရ
အဲ့တော့ဆုံးရှားယုံကံကြရတဲ့အခါကျတော့ကုသိုလ်ကံအကုသိုလ်ကံဒီဒီပြေတော်အကုသိုလ်ခန္ဓာညာယဝိပဿနာသစ္စာတရားတွေနဲ့ယင်းဤကျောင်းဝင်နေတဲ့တဏ္ဍာဗုဒ္ဓဘာသာလေးကြတော့လည်းပဲဒီခန္ဓာညာယဝိပဿနာအလုံးတွေနဲ့နေစဉ်တည်းပုံမှန်ကလေးပေါ့လေဒါမနဲ့တစ်ကြိမ်နေ့လည်းတစ်ကြိမ်ညနေတစ်ကြိမ်စသည်အပြင်မိမိတို့ပုံမှန်ကလေးပေါ့နေစဉ်တည်းအနည်းဆုံးမရတော့တစ်နေ့တစ်ကြိမ်လောက်ကလေးတဏ္ဍာရီညစသည်အပြင်အဲ့လိုဖြစ်ပြတဲ့မိုက်နဲ့ကတ်အောင်ကြိုးစားတဲ့အဓိကတော့အချိန်အရေးအတွက်တဲ့အလုံးလုံးတဲ့အချိန်မှာထိထိမိမိလောက်တော့ဘောအလုံးမတန်အရေးကြီးတယ်အလုံးလုံးတဲ့အချိန်မှာထိဖို့လိုတယ်ဟုတ်လားဒီနေ့၃ရက်ခံလို့၃ရက်လုံးနိုင်တယ်လက်တည့်ကျုံမများဘူးဟုတ်လားဟုတ်လား၄ရက်လုံးပြည့်တယ်လက်၄ရက်လုံးနိုင်တယ်လက်တည့်ကျုံမများဟုတ်လားဟုတ်ပါဗျာအဲ့တော့ဒုက္ခသမတ်ပြောပါအောင်မှတ်လိုက်။အဲ့တော့အဓိကတော့အလုံးလုံးတဲ့အချိန်မှာထိထိမိမိကြည့်ဖို့လိုတယ်။မှန်ပါဗျာ။ဟုတ်လား။မှန်ပါဗျာ။အဲ့တော့ထိုင်နေနိုင်နေမယ်ထိုင်နေဟိုပြည့်ဝနေမယ်ထိုင်နေပြည့်ဝနေမယ်ဆိုရင်တဲချင်းဆုံးပါဗျာ။ဒါကြောင့်ခန္ဓာကိုယ်လန်းလန်းဆန်းဆန်းဖြစ်ပြလန်းလန်းကလေးရှိနေတဲ့အချိန်လေးမှာခန္ဓာကိုယ်ခွန်အားပြည့်နေတဲ့အချိန်လေးမှာဒီအလုံးလုံးကတက်ကောင်းအဲ့ဒီမျိုးအလုံးလုံးတဲ့အချိန်မှာတော့ထိထိမိမိအလုံးလုံးကြပါလို့ပဲလေးစားစွာတိုက်တွန်းတယ်လို့မှတ်ရမယ်နော်မှန်ပါဗျာကောင်းပြီအဲ့တော့ကံဆိုတဲ့အလုပ်ကကံမှန်ဒီတိုင်းနေမှာလားအကျိုးပေးမလားအကျိုးပေးပါဗျာဘယ်လိုကြတဲ့နေရာမှာလဲကုသိုလ်ကံလည်းရှိတယ်လို့အကုသိုလ်ကံလည်းရှိပါဗျာဟုတ်ပြီအဲ့ဒါဒီကုသိုလ်ကံအကုသိုလ်ကံတွေကအကျိုးပေးမယ်ဆိုတော့တာရကလေးနဲ့ကွာတော့ပုံတော့မှနားလေတာပေါ့ဗျ။အဲ့တော့လူအလုံးစုံသူတော်ကောင်းတို့ကြာဘုနာမရှိနေတယ်မလိကာလူတွေရလို့။တနေ့ကိုဘုရားကြောင်းတော်ကိုသုံးကောင်းရတယ်။အမနဲ့သွားမနဲ့လူပဲနေ့လေသွားနေ့လေလူပဲညနေသွားညနေလူပဲနဲ့။ဆိုလိုချင်တာကအာစိဏကံအာစိဏကံပေါ့။အာစိဏကံနေ့စဉ်နေ့စဉ်နေ့စဉ်လုပ်နေတယ်လို့။ကုသိုလ်လုပ်ကြည့်ပေါ့ဗျ။မှန်ပါဗျာ။ကုသိုလ်လုပ်ကိုနေ့စဉ်နေ့တိုင်းသူသွားတယ်အပါရကရဘုရားကျောင်းတော်ကိုရောက်တဲ့အခါကျတော့လည်းဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတဲ့တရားဟောလို့သူရောက်တာပဲလေတရားနာပဲနားတဲ့အခါကျတော့မဏိကံမိဘယံမှာကတရားတော်နားတယ်ဗျာဒါပေမဲ့သူ့ရဲ့ဘဝအကျိုးပြကပဋိသင်္ကေတကိန်းကတဲ့ဘုရားအမောဟဟိအနေပြီးတော့မှအလောဘဆိုတဲ့လူကျင်တိုင်းကျင်ပေးကျင်ကန်းကျင်တဲ့စိတ်အဒေါသဆိုတဲ့မေတ္တာပို့ခြင်းပရိစိတ်ခြင်းဂုဏ်တော်ပွားခြင်းပရိသတ်လုံလောက်လုပ်ခြင်းမေတ္တာတရားတွေပွားများနိုင်ခြင်းကရုဏာတရားတွေထားခြင်းမုဒိတာတွေထားခြင်းစသည်အကျိုးပေါ့နော်အဲ့တော့ရက်ကျင်းလာကျူတိုင်းပြီကျူကိုလည်းတဲ့ဖို့လေရက်ပွက်နဲ့တိုင်းပြီအတွက်အလုံးမတန်းကျေးဇူးများတယ်ပရိသတ်လုံလောက်ကိုတိတ်လုပ်တယ်လူကြည့်လူကင်ပွားတယ်သိမ့်ဝဲနုညံ့နဲ့ရင်ကျေးတဲ့သိချို့သားတယ်ဒါနသာသလက်စပေါ်မှာတိလကလာလုံးနဲ့လုံးချုံတယ်တမထတော့ပွားတယ်ဒါပေမဲ့မလိကာမိဖုရားရဲ့အာဏာချက်ကပါလဲဆိုဖယားရှင်ကိုရောမြတ်ကြီးနဲ့မျက်နှာချင်းဆိုင်ပြေလို့မြတ်ဖယားရှင်ကိုရောမြတ်သစ္စာတရားခန္ဓာညာတရားတွေဟောရင်သူခန္ဓာပေါ်ညာမရောက်ဘူးဖြစ်ပြနေတယ်ကိုမှန်ပါပါဘုရားသစ္စာကတော့သူမသိဘူးအဲ့ဒါပါလဲဆိုတော့အလောဘအဒေါသဆိုတဲ့ဟိတ်နှပါအကောင်းတော့ဝေးလာပြီးတော့အမောဟဆိုတဲ့ဟိတ်အာနေတဲ့အတွက်ကြောင့်သူ့ဒွိဟိတ်ပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်ဒွိဟိတ်ပုဂ္ဂိုလ်ပါဗျာ။ဒါပြောဘာပုဂ္ဂိုလ်လဲ။ဒွိဟိတ်ပုဂ္ဂိုလ်ပါဗျာ။ယနေ့ခေတ်လည်းပဲအဲ့ဒီလူမျိုးညာညာချင်းမှတကယ်ညာချင်းညာချင်းပါဗျာ။ဟာလူသားကတဲ့ကိုထောင်ချီတောင်းချီအကုန်လူနိုင်တယ်။မှန်ပါဗျာ။ဒါကဝိပဿနာနဲ့ဘာမှတူတယ်ညာ။ဝိပဿနာစကားပြောတော့ကြိတ်ကုန်မကြိုက်တာဟဲ့ဟိုမကြိုက်တာလည်းမကြိုက်ဘူးလို့သူအဲ့လိုတော့ပြောဘူးဟိုစက်လည်းမစက်ချင်ဘူးအလုပ်လည်းမလုပ်ဘူးစက်လည်းမစက်ချင်ဘူးလုပ်လည်းမလုပ်ဘူးဟိုလုပ်လည်းလုပ်လို့မလုပ်လို့အလုပ်တရားရောမလုပ်တရားရောနဲ့မသိတော့ဘဲသူကဝိပဿနာရှုလို့မရှုဘူးခင်ဗျသူဘာသာပါသူကဘာသာသူရေးတန်းကြီးကိုသူဘာသာပါရကျွရကျွသူဘာသာပါတယ်
အများနဲ့ပတ်သက်တဲ့ private လုပ်ငန်းတွေလုပ်ရမှာဘုရားနာပါတယ်မေတ္တာတရားတွေကရုဏာတရားတွေမုဒိတာတရားတွေအလုံးစုံချီးမားတယ်တိုင်းပြည်အတွက်လည်းချီးမားပါတယ်အားလုံးရဲ့အလေးစားကိုလည်းခံရတယ်ဒါနဲ့ဝိပဿနာတစ္ဆာနဲ့ပတ်သက်တော့မခံလုံးဝမလုပ်ဘူးနားလည်းမလဲတစ္ဆာတရားဝိပဿနာတရားကိုပြင်းမဟုတ်ကဒီကျန်တဲ့အခြားအခြားသောလုပ်ငန်းတွေမှလည်းများတယ်ကြိုးစားတယ်အဲ့တော့အလောဘဆိုရင်လူတက်တမ်းနဲ့ဆက်ပြီးအဒေါသဆိုတာကမေတ္တာကုဏကြီးမားတဲ့စိတ်ဆိုတော့ဒီဟိတ်နှစ်ပါးနဲ့ရှင်လို့နှစ်ပါးကဒွိနှစ်ပါးကဘာလို့ဒွိပါဗျာအဲ့ဒါကိုဒွိဟိတ်တဲ့ဘာဟိတ်လဲဒွိဟိတ်ပါဗျာဘာဟိတ်လဲဒွိဟိတ်ပါဗျာဒွိဟိတ်ပုဂ္ဂိုလ်ကြီးညာရင်တော့မှန်ပါဗျာချက်တလောက်သစ္စာတရားဟောပြီးချက်တလောက်တိုက်တွန်းသမလို့ဘာနာမမလဲတာလို့အာနာပါနာနဲ့လုတ်ခဲ့လက်ဖြစ်ပြမဖြစ်ဖြစ်ပြဆိုတာကလည်းဒီဘာမှန်းမသိဘူးတချို့ကြတော့လည်းပဲဒါနာလည်းလုတ်တယ်ရကျွတ်ရရုပ်ကလည်းဒါနာတိလာတမတာပရိဒါအကုန်လုတ်တယ်ဒီပြင်တော့ခန္ဓာပေါ်ဉာဏ်ရောက်တဲ့ဝိပဿနာလုတ်ကိုလည်းလုတ်တယ်သူပြည့်ပြည့်စုံစုံသူကြတော့အာလောဘအာဒေါသအာမောဟအာလောဘကသူပြည့်တတ်နေတဲ့စိတ်အရောဒကမေတ္တာကရုဏာနဲ့ကုညီစောင့်ရှောက်လို့တော့စိတ်ဟုတ်လားယေအမောဟဆိုတာကပညာအမောဟဆိုတာလည်းပညာပါဗျာပညာသစ္စာတည်တဲ့ဉာဏ်ဖြစ်ပြနေတဲ့ဉာဏ်ကောင်းပြောတာနော်မှန်ပါဗျာအဲ့ဒီဖြစ်ပြသစ္စာတို့ကောင်းလွန်မွန်စွာသိမြင်လာပြီဆိုရင်အဲ့ဒါအမောဟပြတ်ခံမိကြတာမလို့အမောဟဟေးလူဓာတ်တဏ္ဍကအလောဘပဲတိလာသောတိဒီနာပရိသေစေတဲ့ကုံတော်တွေကွာတဲ့မေတ္တာကုဏကြီးမားတဲ့ရက်ကျွတ်ကျွတ်တဲ့ဘုထမ်းရတာကအလောဘပဲဟုတ်လားဒါကြောင့်အလောဘဟေအလောဘဟေအမောဟဟေဘယ်နှပါ့သုံးပါးအဲ့ဒီသုံးပါးကိုတိသုံးပါးပါလို့တိအလောဘအလောဘအမောဟဆိုတာအကြောင်းတရားသုံးပါးအကြောင်းကဟိတ်ကျောင်းမှာပါလေပါဠိလိုငွေပြောင်းဟေတုအဲ့လိုပါဠိတိုင်းနဲ့ပြောတော့ဟေမြန်မာလိုပြန်လိုက်တော့အကြောက်တရားပဋိသင်္ဍိကိန်းကြတဲ့ကမိခင်ဝါကြတဲ့မှာပဋိသင်္ဍိဖြတ်တဲ့ကိန်းနာကြတဲ့ကအလောဘဟေအဒဒဟေအမောဟဟေဆိုတဲ့အဲ့ဒီဟေသုံးပါးနဲ့ပဋိသင်္ဍိကိန်းငွေလာတဲ့ပုဂ္ဂိုလ်ကြတော့တိဟိပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲ?တိဟိပုဂ္ဂိုလ်ပါဗျာ။ဘယ်နည်းမှာပုဂ္ဂိုလ်လဲ?တိဟိပုဂ္ဂိုလ်ပါဗျာ။ဘာမတိဟိပုဂ္ဂိုလ်လဲ?တိဟိ။တေချာမရနော်?မှန်ပါပါဗျာ။ဒါကိုယ်ကိုအဲခတ်လို့ရတယ်နော်?မှန်ပါပါဗျာ။လူရင်းတိုင်းရတာအလဘဟဲ့။တိလားဆောက်တဲ့ခြင်းပြိစက်ကြီးမေတ္တာပို့ခြင်းဂုဏ်တော်ကွာခြင်းမေတ္တာကရုဏာရှိခြင်းအဲ့ဒါကအာရဝါဒ။အခုလောသစ္စာတရားခန္ဓာငယ်ရဝိပဿနာတရားကိုနာကြားမှတ်တာပွားများအထုတ်ခြင်းနဲ့စိတ်တွေတွားပွားပေါ်လာပြီးတော့မှတကယ်လေကြိုးစားတယ်ပွားများတယ်အထုတ်တယ်တကယ်လေခန္ဓာပေါ်ဉာဏ်ရပဲတကယ်လေသစ္စာသိတယ်တကယ်လေဖြစ်ပြည့်မြင်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘာဟိပုဂ္ဂိုလ်လဲပြေပုဂ္ဂိုလ်ပါဗျာဘာဟိပုဂ္ဂိုလ်လဲပြေပုဂ္ဂိုလ်ပါဗျာရှင်းပြီနော်ခုနကပြောတယ်ကုသိုလ်ကောင်းတွေတော့အများကြီးလုပ်တယ်မေတ္တာကုသိုလ်တွေကြီးမားတယ်ဉာဏ်ကြီးရတယ်ပေါ့လေဒါနဲ့ခန္ဓာနဲ့ရောဝိပဿနာနဲ့ပတ်သက်လို့ရှိရင်တော့ဘာမှနားမလဲဘာမှကိုမသိဘူးဘုရားကကြောက်တာယဟန်တကတိတ်နေတာတော့ဖြစ်တယ်ဖြစ်ပြတော့မနေဘူးခန္ဓာညာမရဘူးပဲအဲ့ဒီပုဂ္ဂိုလ်ကျတော့ဒွိဟိပုဂ္ဂိုလ်ဘာဟုတ်ပုဂ္ဂိုလ်လဲဒွိဟိပုဂ္ဂိုလ်ပါဗျာဘာပုဂ္ဂိုလ်လဲဒွိဟိပုဂ္ဂိုလ်ပါဗျာဒွိပုဂ္ဂိုလ်တချို့ကျတဲ့လည်းပဲအတည့်ရကုသိုလ်ကံအကြောင်းတရားတွေကပရိသတ်နေတော့လူပရိသတ်တော့ခါတယ်ဒါပေမဲ့မွေးလာတဲ့ကကုသိုလ်ဆိုတာလောဘကဘာချမ်းသာတဲ့မိခင်ဝါကြတဲ့မှာပရိသတ်ကြီးခါတယ်အတိတ်ကံကြောင့်ကုသကံကြောင့်ဒီမှာဒါပေမဲ့ပရိသတ်ကြီးကိန်းတဲ့ချိန်မှာအလောဘအဒေါသအမောဟဆိုတဲ့ကုသိုလ်ဟိသုံးပါးမပါတော့ပရိသတ်ကြီးတော့ကိန်းနေတာပဲအဲ့တော့ဘာနဲ့ကိန်းလိုက်လဲဆိုတာကကြတော့လောဘဒေါသမောဟဆိုတဲ့ကိလေသာတွေနဲ့ပဲပရိသတ်ကြီးကိန်းတော့မှာကုသိုလ်ဟိသုံးပါးအလောဘအဒေါသအမောဟဆိုတဲ့ကုသိုလ်ဟိသုံးပါးဘာမှပါမလာတဲ့အတွက်ကြောင့်အဟိတ်ပုဂ္ဂိုလ်ဘာပုဂ္ဂိုလ်အဟိတ်ပုဂ္ဂိုလ်ပါဗျာအဟိတ်ဆိုတာကဟိတ်ဆိုတာဧတုကုသိုလ်အကြေ
ောက်တရား၃ပါးပါမလာတာကိုမပါလာတာကိုအလို့ခေါ်တယ်။ဒါကြောင့်သူ့ဘာဟိတ်တယ်။အဟိဘု။ဒါကြောင့်လို့ကြည့်နေလူကြီးကမတ္တအစဉ်တက်လောက်ပဲ။မွေးလာရှာစားနာကြာကိုတိကုသလန်တိအခုလန်တိပြောတယ်ပါလဲမော်တယ်ကြွားတယ်စားတယ်ထားတယ်လူတွေယူတယ်လေနေရတဲ့ပုံစံချစ်တယ်ပြောတယ်ဆိုရင်ဟီးဝါလာလုပ်တယ်ပြီးတော့ဆန်ကပေါက်လေးပဲဒီမှာဘွာဘာမှလုပ်ရလဲဘွာဟမ်အတူငရဲကနေတော့မဆယ်ရန်တက်ကတော့ဘွဲတော့ရချင်ရမှာပေါ့လောကရဲ့အာဘယ်ဝတ်ကောင်းတယ်ဝတ်မကောင်းဘယ်အစားကောင်းတယ်ဘယ်အစားမကောင်းဘူးဘယ်ကားဘယ်မော်ရယ်ကောင်းတယ်ဘယ်မော်ရယ်မကောင်းဘယ်ဆန်ကဲကောင်းတယ်မကောင်းဘူးလောကီနဲ့ပတ်သက်တာကိုအကုန်ကြည့်ကြည့်ဟဲ့တန္တရာတစ်ခါကနိဗ္ဗာန်ကိုတုက္ကဋိမတစ်ဖြင့်နိဗ္ဗာန်ကိုသွားလမ်းကြောင်းဖြစ်တဲ့ကုသိုလ်ကိုလည်းပုံတည်ကုသိုလ်လမ်းကြောင်းပေါ်ကနေတော့မက်ပြန်ပွားပြီးနိဗ္ဗာန်ကိုဝန်ဆမ်းမဲ့လုပ်ငန်းတွေသူနားမလဲဟဲ့ကုသိတာဘာသိလဲတစ်နေ့တစ်နေ့ဝေးလာဆာဆာနာယာကိုလေးစီဝိုင်းအာယုကိုရှိဟာလောကီအာယုတစ်ခုရှိတယ်ကျွန်တော်ဘာမှရှိဘူးနားမပါဗျာအာတိလူတော်လူပဲလားအဲ့လိုလေအများကြီးနော်မှန်ပါဗျာအများကြီးမှအများကြီးအများကြီးအများကြီးမှန်ပါဟင်ကနေ့ကရဲ့ဒီဘုရားတဲ့အကြောင်းပဲဝါလားအကျိုးပဲဝါလားအကျုံကျုံမျိုးလုံးကိုပဲတဲ့ဝါလားအာယတုကလေးဒီအကရိယလေးဒီနတိကတေတိဒီယူစားတယ်တေနေရတယ်ကွာဒါမျိုးလေးတော့ဘုဆေတာတေတိတမားလေးနိဟင်ပြူလာရှိလားရှိပါရဲ့ဗျာကုမြင်နဲ့ဝါလာဘုရားပဲတရားပဲသံဃာပဲမိဘပဲဆရာမပဲကုသိုလ်ကံပဲအကုသိုလ်ကံပဲအကြောင်းပဲအကျိုးပဲရှိဘဝပဲနောက်ဘဝပဲအဖို့ပဲဖြစ်တာပေါ့မှန်ပါပစ္စုပန်ကံမဝါလာဘိုးပြခိုင်းနေပေါ့ဘယ်ပစ္စုပန်တဲ့တဲ့ပဲပြောပြောတာနေဘာမှလုပ်နေနေကြောက်ရှာပြောပြောတာနေအာယဘကိုဘာဘုရားလဲအာယဘကိုပါလူတွေလောကမှာအများကြီးရှိပါရှိရှိပါရဲ့ဗျာအကောင်ကျော်တော့ပေါဝင်ချင်ဦးဆိုင်ဆန်တော့ပေါဝင်ချင်ရက်ပတ်တဲ့အကဲခတ်ချင်ပိုတိတယ်မှန်ပါဗျာတကယ်ဘာလို့ဘာမှမဟုတ်တချို့ဘုန်းကြီးကျောင်းတော့ဘာမှမဟုတ်တကယ်လူများကြီးဘာသာဘူးဘာသာမဲ့ဓမ္မတွေကြည့်တယ်မှန်ပါဗျာဘာသာမဲ့ဓမ္မတွေအများကြီးဟိုခရစ်ယာန်ဆိုလည်းခရစ်ယာန်ကကောင်းမှုမကောင်းမှုကသူလည်းခေါ်ပြောပို့ချတယ်လို့သိတယ်ရှိတယ်ရှိပါဘူးအစ္စလာမ်လည်းပဲအစ္စလာမ်ကလည်းကောင်းမှုမကောင်းမှုစတယ်လို့သူဝိမာန်ပန်းချတယ်မှာကောင်းလို့ကြောက်တိုက်လို့နဲ့ပိုင်လို့မှလည်းရှိလို့မှာပါဘာသာဝိမုတ်တိတတိယဘာသာဟိုဘယ်ဘာသာမှာဘာသာမဲ့ဘာမဲ့ဘာသာမဲ့ဘာသာမဲ့တွေလည်းအများကြီးတော့မှန်ပါဗျာဘာသာမဲ့ဆိုလို့လူငယ်တွေကသိကုန်ယူကြတယ်မဟုတ်ကဟုတ်ကလည်းတွန်းတွန်းအတုကိုဘာသာမဲ့ကအင်းကမွေးလာတဲ့ခွေးကြောင်ကြောက်လေနေကြည့်ပါလားဟေးခွေးကြောင်ခွေးလေးကြောင်မြင့်ပဲဘာသာလဲနေကြည့်ไอ้คนนี้จําได้มีแต่มันเบบาละไม่จริงอ่ะตุเบบาละตุมาบาละเนี่ยก็ใช่ใช่ครับบาละใช่ฤทธิ์โลกเนี่ยเนี่ยๆฤทธิ์โลกครับเนี่ยๆฤทธิ์โลกครับงาบาละแม้ตัวกูไข่แล้วแต่นี่งายุตริษะแหละครับครับก็สมแล้วครับရှင်นะใช่ครับอรหันต์นะตะชั่วยุงเลยบามาไม่ดีบามานั่นแหละตุเนี่ยก็ยอมชอบยอมนะเดี๋ยวจะชอบลงအဲ့တော့ကုသိုလ်ဆိုတာဘာတစ်ခုမှနားမလည်ပဲနဲ့မွေးဖွားတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲအာဟိဘုဘာပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲအာဟိဘုအဲ့ဒါဒီဘဝနဲ့အာဟိဘုအဲ့ဒါကတော့အန္တပုဒ္ဒုဆိုလို့ခေါ်တယ်ဘာပုဒ္ဒုလဲလဲအန္တပုဒ္ဒုအန္တကအကံပုဒ္ဒုကအယူလေလူတော့လူပဲပါတယ်အကံအယူပါတယ်အန္တပုဒ္ဒုဆိုဟုတ်ပါလားပြီးတဲ့အခါကျတော့အဲ့ဒီဒီပဋိသင်္ခေတကျတဲ့ငရဲကရိစ္စံပိဋကအတုရေအဘယ်ဘယ်မှာလဲဒီမှာပါဗျာဒါအာဟိဘာရည်တလဲအာဟိပါဗျာလူမှလည်းတုက္ကဋိအာဟိပုဂ္ဂိုလ်ရရှိတယ်ဗျာရှိပါဗျာလူရတာကတော့တုက္ကဋိပုံပဲမှန်ပါဗျာလေယာပြန်ဆိုင်တဲ့အချိန်ကြီးကုန်လို့ကုသိုလ်ဆိုတာဘာမှမသိအကုသိုလ်ဆိုတာဘာမှမသိအကြောင်းကျိုးဘာမှမသိဒီလေးဝါလာနဲ့တစ်ခါလည်းလည်းဒီလိုနေသွားတာပြောတယ်ပါတယ်မော်တယ်ကြွားတယ်စားတယ်ကလည်းတစ်ခါလေးနဲ့ကိုကြီးရောတကယ်လူလူဘောကြီးတွေပါလားအဲ့လိုလူတွေအများကြီးနော်ရှိပါတယ်ဟာတကယ်ဘောကြောင်ကြောင်ကြီးတွေအများကြီးအများကြီးပါအများကြီးစကားအများကြီးပြောတယ်မလို့ဆိုတော့၄-၅ခေါက်လောက်ပြည်တန်းနေတာဟာဒီလူဘောကြီးပါလားလို့တန်းနေတာ
ก็อายบ่ญาณในบวชน่ะลุกว่ามุโลปกติกุตุอากุตุบามากอกๆเปียๆน้ําแหละนะไอ้ละบาละเนี่ยโดอาเออะล่ะบาละแหปกติอาเออบาบาละปกติอาเออะเปเลโกงาเนาะโดกติอาเออะเปเลโกงาโดกติอาเออะเปเลโกงาโดกติอาเออะเปลุกว่าတော့ยาบาเยยกเลยาเปลี่ยนไซเปียวปะอมอชัวอะตอกซะอมูยูเนี่ยเฉิงกุนเนี่ยတော့ปกติอาปกติอาเออะเปก็2မျိုးเนี่ยทุกข์ดีอาหิเนทุกข์ดีอาหิใช่มั้ยใช่มั้ยครับครับอะนะทีนี้กันได้ไปแล้วลงไปพอมัลลิกาเนี่ยก็ตุแลปุถุชนสรว่าเนี่ยทุกข์เข็มมองก็ปั่นเลยมีไล่เลยนาก็ตะคาได้เลยนาพอถ้าเนี่ยเตชานี้จะတော့โหท้องสั่นใต้นิมิต3မျိုးกันกามนิมิตนิมิตกามนิมิตสรว่าโหมิมิကိုယ်တို့ချမ်းမရေးကောင်းနေတော့ငါပြောဆိုပြောရှားနေတဲ့ကုသိုလ်ပြုရင်ကုသိုလ်အရေးကလေးအာကုသိုလ်ပြုရင်အာကုသိုလ်အရေးကလေးဟုတ်လားယေဒါဒီကုသိုလ်အာကုသိုလ်အရေးကလေးပြန်ပေါ်လာတာကကာမနိမိတ်အဲ့တော့ကုသိုလ်အရေးကလေးတွေပေါ်လာပြီးတော့မှအော်ငါကုသိုလ်တွေလုပ်ခဲ့တာပါလားငါဘုရားတည်ခဲ့တာပါလားငါကြောင်းဆောက်ခဲ့တာပါလားကုတည်ခဲ့တဲ့ဘုရားကိုကြောင်းအဲ့ဒီအရေးတွေပြန်ပေါ်လာတော့ကုသိုလ်တွေစောတယ်ကုသိုလ်စောတယ်စောတယ်အဲ့ဒီကုသိုလ်တွေစောလာတာပါကံကုသိုလ်သောသောတာကံကုသိုလ်ကံပါဗျာဘာကံလဲကုသိုလ်ကံအဲ့ဒီကုသိုလ်ကံကြောင့်လို့ကံရဲ့တပ်ပြီးကြောင့်လူခန္ဓာအမေမေဝန်းကြတတ်ကြီးနတ်ခန္ဓာလို့နတ်ပုံနတ်နန်းကြီးတွေပါလာရဲ့အဲ့တော့မတည့်ကျုံမြင်ရောဂတိနိမေဘာနမေကံကံမနမေပြောပါလေအဲ့မလိကမိဖုရားကြီးနေစဉ်နဲ့အမြတ်ဖုရားကျောင်းကံကိုတစ်နေ့သုံးညသွားပြီးတော့မှလူတန်းပေးကံတာအကုသလကုသိုလ်ကုသိုလ်ပါကုသိုလ်အာစိန်ကံခေါ်တယ်ဟုတ်လားဒါသူ့မှာဟိုပုထုဇဉ်ဆိုတော့ယောဂီတော့တူတူကိုကိုကသူနဲ့အပါဝင်ယောဂီတော့ဘုန်းကြီးတော့အတူတူပဲအဲ့တော့ပုထုဇဉ်တဘာဝကြီးကတော့ကုသိုလ်လည်းရှိတယ်လို့အကုသိုလ်လည်းရှိပါတယ်ဟာတစ်နေ့တစ်နေ့လောဘနဲ့ပြောရတဲ့ကံကြီးဒေါသနဲ့ပြောရတဲ့ကံဒီမောဟနဲ့ပြောရတဲ့ကံဒီမာနနဲ့ပြောရတဲ့ကံဒီအိတ်တမစ္စရိယနဲ့ပြောထားတဲ့ကံဒီအများကြီးရှင်းလားရှိပါရဲ့ဗျာရှိတယ်နော်မှန်ပါအဲ့ဒါရှိတဲ့ကံကတော့အဲ့ဒီကံဒီကအကုသိုလ်ကံဒီလေလွတ်သွားမှာမဟုတ်ဘူးမှန်ပါဗျာကဲဒါကတော့အဲ့မှာမလိကံမြင်ရတာကုသိုလ်ကသတိရနေတော့ပြဿနာမရှိဘူးရောလို့ပြောမှန်ပါနောက်ကြတော့ကုသိုလ်သတိရနေတော့ဖတ်ဆိုရှင်မြန်ကောသလမင်းကြီးကိုသူခင်မောတဲ့ကိုသူလင်းခဲ့တာ။တွားလဲတရိယာတော့ဟာငါအကုသိုလ်ငါရှင်မင်းကြီးလင်းခဲ့ပြီတာပါလား။ရှင်မင်းကြီးလင်းခဲ့ပြီတာပါလားဆိုတော့ဟိုတောင်းပန်မယ်ဆိုပြန်တယ်လည်းပဲအချင်းကတော့ကြာပါ။မှန်ပါဘူး။ဗရဏသနာဆောဆောတော့ကမ္မစာယုတိကလည်းချုပ်ချုပ်ကိုယ့်ကိုယ်လည်းမတည့်နိုင်အောင်မျိုးလုံးတွေကလည်းပြားနေ။အတန်တွေကလည်းမဟုတ်ဘူးပြလာရောဝူဝါရတယ်ဖြစ်တော့။ကဲဒေသာကြီးကြတော့အဲ့တော့မအားရအမကြီးကိုတိပြီးတော့မှနောင်တနောင်တဆိုတာဒေါသပဲနောင်တတော့လေဒေါသပါဗျာကျန်လားကုသိုလ်ကိုတရိယာနေတဲ့ဈာကနေတော့ဖတ်ဆိုအကုသိုလ်တွားတရိယာလင်းရတာလေတွားတရိယာဟုတ်လားရိဒါနောတမပါဗျာတပိသအကုသိုလ်တင်းတင်းလေးနည်းနည်းလေးတစ်ခါလေးပဲလွတ်တယ်ဆိုမှလည်းပဲအချင်းမပင်နဲ့မစင်ဆိုတာတပုံကြီးကြာမှညံတာကိုတစ်ဆက်ချင်းနဲ့ညံတယ်အဲ့တော့ဦးဆိုင်ဆိုင်မစင်ကတပုံကြီးကြာမှရှင်လားတစ်ဆက်ချင်းရှင်လားတို့စရောသူမိစားခံပြီးမစိုးတော့ဗျာသူမိစားခံပြီးရောစင်စားပြောရတယ်လို့မစင်ကတပုံကြီးရှင်လားတစ်ဆက်ချင်းရှင်လားအားမရှိနဲ့အားကုန်တော့တက်တက်လေးလေကျုပ်ကမှန်ပါဘူးကြည့်လေကျုပ်ကမှန်ပါဘူးဒါကြောင့်လေအဲ့ဒီအကုသိုလ်ပယ်တတ်နိုင်တာကတော့ဉာဏ်အကုသိုလ်ပယ်တတ်နိုင်တာကဉာဏ်အဲ့ဒါဉာဏ်အလုတ်ကိုမလုတ်ခဲ့တော့ကံစီမံနေတဲ့ခံပေါ့ဟုတ်လားအဲ့တော့ကုသိုလ်ကိုတည်းကုသိုလ်တွေလုပ်နေရတဲ့မဏိကာတေကာကြီးမှာအကုသိုလ်စက္ကန့်တည်းလည်းရလာပတ်စို့အဝဇိကြပါဘူးဝဇိကြပါလေအဝဇိခေါ်နေဝဇိနဲ့ရဲ့ခေါ်နေရဲ့ကောင်းလေအဲ့ဒီကောင်ရကလူတက်လာနတ်တက်လာလို့မေးတယ်။ငရဲတက်လာလူတက်လာပေါ့။မှန်ပါဘူး။ငရဲတက်လာလူတက်လာလို့မေးတော့ဘုရားတုတ်တန်ရဲ့ဆန္ဒမှုတွေ့ရအနေတရာပြတ်နှုတ်တက်တဲ့ခါမှာ
တဲ့ကောနေရဲ့လူတဲ့ကောနေရဲ့ပါဗျာငရဲတဲ့ကောနေရဲ့ပြောတာမလူတဲ့ကောနေရဲ့မှန်ပါပါငရဲတဲ့ကောနေရဲ့ဆိုဘုရားတိတူတယ်ဘုရားငရဲတဲ့ကောနေရဲ့ဆိုဘယ်လောက်အောင်လဲကလူအသက်ဘာလို့လူတဲ့လဲဆိုတော့ဖယားရှိကိုတော့ပြန်ကြည့်တာဒီမလိကာမြူရာကြီးဘတ်ဆိုတင်ပြီးတော့မှအဝိဇ္ဇာတိတယ်လေတိတာပဲဖယားရှိကိုတော့အဲ့ဒါနန်းတော်လည်းစုံမကြွားဘူးတခြားသင်ချက်ပေါ်လည်းကြွားတာပဲ။ဘာလို့ကောသလမင်းကြီးကမိမလေး။မိမ။ဟာတတိယမိမယားကြီးစုတည်းကြတယ်ဗျာ။အခုဘဲခန္ဓာအကျိုးပေးနေတယ်လေဗျာ။ဟိုဒီမိမယားကြီးကနေဘုရားကြောင့်တော့တော့တော့ကုသိုလ်ကောင်းလို့လား။ရှင်ပြကောသလမင်းကြီးတွေ့နေတာဟုတ်။အဲဒီဘုရားရှိခိုးတော်မြတ်ကြီးကဒီမလိကာမိမယားငရဲကြနေတဲ့အချိန်မှာဘုရားရှိခိုးတော်ကနန်းတော်လည်းကြွားတာဆိုကြပါလို့။ကနကောသလမင်းညာမင်းပါလေမှန်ပါပါမင်းရဲ့ကကြတာအင်းတကားကြီးငရဲကြနေတယ်ဘုရားတော်မှန်တယ်ပြောပါလေမှန်ပါပါငရဲကြနေတယ်လို့ပြောတာဟမ်ကျောင်းတော်ကဟာအခုတို့လည်းလောက်တယ်ပြောနေငရဲကြတိုင်းမလုပ်ဘူးတော့ပါအဲကောသလမင်းတကောဦးကြောင်ကြောင်လို့ပါဟာဦးကြောင်ကြောင်ဘယ်ရင်ဆိုတော့ဘာအကောင်လုံးကလည်းမန္တကာကြီးဦးဆောင်နေရတာသူမနိကအလုံးလည်းညံချက်တာပါသူအားကြီးဥဆောင်နေရတနည်းပြောလို့ရှိရင်ကောသလမင်းညံမိမထမင်းအနာဆွဲညံဘာလို့ဥကြောင်ချားရဲ့တကယ်ဥကြောင်ချားမှဥကြောင်ချားဘယ်တော့ဥကြောင်ချားနိုင်လိုက်တယ်လဲဆိုလို့ရှိရင်ကောသလမင်းရလေဒီဘုရားကျောင်းတော်ရဲ့ဘေးနားမှာဒိဋ္ဌိတွေကမြေမြေဝယ်ပြီးတော့မှဟိုအမှန်ပေါင်းချိတ်တယ်ပေါ့နော်ဒီဘုရားဒီမျိုးရောက်လာမှငါတို့ကလက်လာပါရှာမှာ။အဲ့တော့ဘာလို့လဲဆိုတော့သူတို့ကဒီနန္ဒကငါတို့တို့ခိုးရအောင်။သူတို့နည်းတွေလည်းငါတို့ရအောင်သူတို့သူတို့နည်းငါတို့ရောချိတ်လိုက်လို့ရှိရင်ငါတို့လည်းသူတို့ဘုံကြည့်မှာပဲဆိုတော့အကြံဆုံးနဲ့ဘုရားကျောင်းတော်ကနေမြေကိုကြည့်ပေါ့ခွေတာ။မှန်ပါပါ။ဘုရားဟိုကပိုင်ရှင်တွေကမရောဘူးမရောဘူးမရောဘူး။ဟောဘုရားဘုရားရှင်ကိုယ်တော်ကကျောင်းတော်မှာလာကပ်ရတာလေမရောဘူးမရောဘူးမရောဘူးတော့မရောဘူး။မရောဘူးဆိုတဲ့အတိုင်းတော့ gain အတပြာနဲ့မရရင်အာနာနဲ့ရအောင်ဒိဋ္ဌိတွေဘာလို့တမန်တော်ရှင်ပြေကောသလမင်းကိုတော့ပြက်ကတော့သိင်းလက်ထိုးလာဒါကြောင့်မလို့ပုတုဇဉ်အာဂရိကင်းစီပြောတယ်ကိုယ်ကသိရည်ချင်တာပုတုဇဉ်မှာအာဂရိကင်းကထုံးစံရှိဘူးမှန်ပါဘူးထုံးစံလို့မရှိဘူးမှန်ပါဘူးအဲ့ဒါသွားစားတယ်ရှင်ပြေကောသလမင်းကကြီးကြောက်ပါအဲ့ဒါတသိင်းရင်အဲ့ဒါကသိင်းသွားစားလိုက်တာစားပြီးတော့မှကဲအဲ့ဒီမျိုးဆောက်ခွင့်ပေးချသောနဲ့ဗျာတိကျအာအနာတတော်အကုန်ဘာရေးပฏิပက္ခတွေဖြစ်ကုန်တော့မှာပဲဒီရှင်မြေကောသလမြေဘလို့များလုံးလိုက်ပါလေကဲအမနာနဲ့ဘာရီမတို့မကလာနဲ့လာတာမကွာကဲတော့ပြဿနာတိရှင်မြေကိုတော်တော်ဒါမလုံးကောင်းဘူးတော့ပြောလိုက်တော့ဘလို့မလို့စင်းနဲ့ဆိုတော့ရှင်တန်ကိုယ်တော်ရှင်မမောက်လန်ကြွားသွားပဲမဲကောသလကုလမြေအတွက်ခဲ့ရှောင်းနေတယ်တကာသွားမရနကာသွားမရသုံးနာကြတော့ဘုရားကဆိုတာမောက္ကလံသွားနေတော့တဲ့။တာရိပုတ္တရာလည်းကတ္တဝါလည်းမသွားကြနဲ့တော့တဲ့။ဒီရှင်မြင်ကောသလမင်းမစားကောင်းတဲ့အတင်းကိုသွားစားတာမှမဟုတ်ဘူး။မလုကောင်းတာလေးလုပ်တာတဲ့။မလုကောင်းတာလေးလုပ်တာ။ဟမ်။ယောချိ။အဲ့မလုကောင်းတာလေးလုပ်ရင်တော့အေးဒါမျိုးကအသေးဆုံးနဲ့တိတတ်တဲ့ကိုယ်။ဘုရားရှိခိုးတယ်အော်အဲ့ကောသလမင်းကတူတူတော်မှာဒီကနေ့ကနေ့ဆင်းဖြစ်တဲ့အခါကျတော့ဘယ်ဆက်ရှုံးတော့မှလမ်းလေးဇရပေါ်မှာဇရပေါ်မှာဥစ္စာကလေးရဲ့တန်လေးအစုပ်ကလေးရဲ့မောင်မအမျိုးသမီးတရားဟာဇရပေါ်မှာအနန္တအပြတ်တန်ဖေချင်းစိုးနဲ့ကိုဇရပါလားဆင်းမြန်ကောသလမင်းဦးကြောင်ကြောင်ဦးကြောင်ကြောင်ဘာအဲ့ဖယားရှင်ကိုလိုမျိုးကြီးကြောက်ပင်းနေမှာသွားဆောင်ပြေတာဒီအမခွင့်ပြုပြေတာတူအဲ့လိုတမိုင်းကြီးကလည်းပဲပါဠိတော်မှာကိုရှိပြီလားမှန်ပါဗျာကိုရှိပြီလားစင်စားကိုပိုင်ညာအမဲရဲ့ပုဂ္ဂိုလ်များသူများပြောသမျှဟုတ်လို့အောင်နေကြတာလေဒါလုံးနဲ့အရေးကြီးတယ်ဗျာအတော့ဟောရလားဟုတ်ပါဗျာမှန်ကြီးဒီမလိကမိများကြောင့်အလုံးလိုက်ဉာဏ်ဉာဏ်ပြည့်တယ်။ဒါပေမဲ့သူကဆွနကဘုရင်ပြောသလိုပေါ့။ဟုတ်ကဲ့။ဒီရေးပုဂ္ဂိုလ်ဖြစ်နေတဲ့အခါကျတော့ခန္ဓာကဉာဏ်ပြပစ္စတာမလေး။ဘာလို့သိလဲသူအမှန်ကိုသိကြ။အဲ့ဒီမှာဖခင်ကကြွသွားလို့ရှိရင်ကောသလမင်းကမိမှာ
နော်ဝိသိကြတယ်လို့ဖြေလိုက်ရင်ဟာမင်းကုသဘာကျင်းညာလဲကွာမလူရအလကားပေါ့ကွာတိလာဆုံးပြအလကားပေါ့ဘုန်းကြီးကွာအလကားပေါ့တရားနာလားအလကားပေါ့တရားနိုင်လားအလကားပေါ့ဟိုအကုန်အလကားချမဲ့ပါအဲ့တော့ကောသလမင်းကြီးမိစ္ဆာဒိဋ္ဌိဖြစ်မှာဆိုတော့ဘုရားရှင်ကတော့မြတ်တရားနန်းတော်လည်းကိုဆောင်းမကြောက်ရက်ကတည်းကကြွားတယ်နော်ဟောခဏရပြည့်တဲ့အခါကျတော့ကထားပါတော့လူတက်ခဏရပြည့်သွားတဲ့အခါကျနေရဘွားကတို့ရနတ်ခန္ဓာဆောင်းလို့ရအဲ့ဒါကြောင့်ဘုရားရှင်ကတော့မြတ်တရားနန်းတော်လည်းကြွားတယ်ပြလိုက်ကြတော့ထုံတိတဲ့တိုင်းပဲကောသလမင်းနဲ့ဟာအရှင်မြတ်လည်းဒီလိုဖြစ်သားတာဗျာအရှင်မြတ်ရဲ့ကျောင်းမကြီးသုတစေကြာသွားတာခုနှစ်ရောင်လည်းအရှင်မြတ်လည်းဒီလိုဖြစ်သားတယ်ဗျာအခုဗျာအခုဒီတော့ကျောင်းမကြီးပေါ့ဗျာအခုဘယ်ရောက်နေလဲဗျာနတ်ဒီမှာတကယ်နတ်ဒီတော့ခုမိတာဟုတ်အခုဘယ်ရောက်နေလဲဆိုတော့နတ်ဒီမှာစဉ်းစားတလောက်ကုသိုလ်ကောင်းမှုလုပ်ခဲ့တယ်အကုဒုကဖြတ်ပြီးတော့အကျိုးပေးမယ်ဆိုရင်အပယ်လုံးကိုချတော့လိမ့်မယ်။ရှင်းလား?ရှင်းပါပြီ။အကုဒုရဲ့တိတ်များတဲ့တောနာရဲ့အဖေမဆိုကြီး။တေးတန်းကငရဲနမိတ်ကြီးနေလို့တားဖြစ်တဲ့လူကပန်းလေးကြီးခူးပြီးတော့မှလေအဖေကိုမြင်အောင်ပြတော့သူဟဲ့ဒီပန်းလေးမြင်လား?အင်းမြင်တယ်။အဲ့ဒါဖယားပူသွားပါလေ။ဖယားပူသွားပါလေ။အကုဒုကံနေနဲ့ဒီအဖေကိုငရဲနမိတ်ကြီးမြင်နေတဲ့အချိန်ဖယားထောက်တော်လာကိုမှန်ပါဘူး။အာတော့လည်းတော့ပေါက်ပါကားငရဲချုပ်စွဲနာငရဲပွေလိုက်တားမိတော့ဟာပြေတော့ငရဲချက်မတိကြပါဘူးဒါနဲ့ပန်းလေးတွေကခုတော့မှအဖေကြီးခါဒီပန်းမလေးမနဲ့ကပန်းမလေးမပြေတာဖះဖို့တော့ဖះဖို့တော့ပါလေဖះဖို့တော့ဖះဖို့တော့အာဟုတုနေရာမှာကုတုကံအဆောက်ထုတ်ပြီးဘယ်ချိန်လို့ဘယ်ချိန်တော့ဘယ်ချိန်အာသနာစားတော့တယ်တေကန်မှာကပ်တော့ပြင်လိုက်တာအဲ့ကြတော့ဖះဘူးဆိုပါဖះဘူးလားဒက်ဆိုငရဏကနာကောဆိုတာမျောလဲပါရဟောအာယုကပြောင်းတာမှာနတ်သမီးကြီးနတ်သားကြီးသူရတဲ့ကငိုက်တာတက်ပါလားလူဒါဆိုတတိလေးရအာသုံးတာမှာမိမွေလေးလာနေတယ်ပါရဲစဉ်းစားနေငရဲ့သမီးနဲ့နတ်သမီးနဲ့ဘယ်နှမိတ်မလာချူလာတော့နတ်သားတွေတော့နတ်သမီးတွေချူမှာပေါ့ဒါနဲ့ဦးမင်းကြီးမြင်လိုက်တာနတ်သားတွေကိုထင်နေကြရတယ်နတ်သမီးတွေအေးကြီးမြင်မှုရတယ်ဒါကြောင့်သူကတော့မိတ်ဝေလာနေကဲဒါနဲ့ငရဲနမိတ်ညီမသားပုဂ္ဂိုလ်ကိုနတ်ပြည်နမိတ်ပြောင်းပြောင်းပေးလိုက်တာအာကုတုနေနာမှာဗာပြောင်းတာကုတုလက်ချင်ပြောင်းပေးတာတေနာတေနာကြီးကပါတော့အတန်နာဒါကအတန်နဲ့ကကျုပ်ပြီးတန်းစားတာ။ဒီကံလေးရဲ့ကမကမဖြစ်တာလေးကိုငြိမ့်ငြိမ့်နေဆိုရင်ခန္ဓာပေါ်ပါရအောင်။ခန္ဓာကဖြစ်ပြည့်ရှိတဲ့ညာငါဖြစ်တဲ့မဲ့ကြိုက်တဲ့ပုဂ္ဂိုလ်ကြတော့ကိုတိမဲ့မြစ်ကိုကြိုတိလိုက်တော့ကိစ္စမရအောင်အကြောင်းကိုဒီမဲ့တော့စမ်းလို့ရတယ်။ဟောကိုတိမဲ့မြစ်ကိုကြိုတိလိုက်တာကတော့ကံတေကံလေးကိုတောက်တဲ့ဆိုတဲ့အတိုင်းနဲ့ဒီချင်းအာကိုရစစ်တီညာမဲ့ရှိပါလားဆိုတော့ခန္ဓာပေါ်ပါရအောင်လို့လေ။ပြေရှင်ဉာဏ်ကဒီကုသကဘာသက်စာဘုရားပြီးတဲ့ဉာဏ်ကဘုရားပြီးတဲ့တော့အာကုတ္တနမိတ်ကြီးလာပါအောင်မလားဘုရားဒီကနေ့အာကုတ္တအကြောင်းတရားတွေကဘာသက်စာလဲဘုရားပါဘုရားအတုရသက်စာမှာတေဖို့ယုံလို့အပယ်လေးပါနမိတ်ကြီးဘာချာနမိတ်ကြီးပေါ်ကြကာမကုတ္တနမိတ်ကြီးပေါ်ကြအကြောင်းစစ်တယ်လားဘုရားအဲ့တော့ကာမခန္ဓာဒုက္ခတွေရဲ့ချွတ်ရခြင်းဟာတိညာကဘာသက်စာလဲဘုရားပါဘုရားသက်စာနဲ့ချေညာသောဆောရတာအကောင်းဆုံးပဲညာပါပါဒါကံကျစ်မှန်တဲ့ညာကိုဖြတ်မှာကတခြားလားညာပါပါတေးချိန်မှာရုပ်လို့ဟိုကံကိုအကျိုးမပေးစေချင်လို့ဆိုရင်တို့ဘာနဲ့ဖြတ်ရမလဲညာပါပါအာတန်ကံတေးအကျိုးပေးတဲ့နဘေကံကအကျိုးပေးပြီးကုသိုလ်ကံအကျိုးပေးဒုက္ခတိဒုက္ခအကုသိုလ်ကံအကျိုးပေးတဲ့ဒုက္ခတိဒုက္ခဘယ်ဒုက္ခမှမလို့ချင်လို့ဆိုရင်တို့ကံအားကိုရမှာလားညာပါပါသမ်းရပွားများအထုပ်ပြီးနေကြပါကုသိုလ်လောင်းနဲ့တဏ္ဏကုသိုလ်နဲ့အချိန်မကုန်မဲနဲ့ခန္ဓာဉာဏ်ရအလုပ်ကိုလည်းကြိုးစားမြေပွားများအထုပ်ကုသိုလ်လည်းလုပ်ခန္ဓာလည်းဉာဏ်လုပ်လို့ကြပါလို့တိုက်တွန်းရင်နိုင်စေပါလို့တော့ကြအောင်ဆိုဗျာyou
အယုံကလူရှင်လူမှန်ကြားကိုဥစွာပြိမှန်တကပြီးတော့မှဖြစ်ပါတယ်။ဝေလသူအဖအုပ်ချက်သာမိတော့ကေတေတော်ယဉ်ကြည့်ကိုဝေးအောင်ဘတ်ကေမေဒီတာတိမီစုကောင်းမှုအယုံသားတွေအသေးချက်ကောင်းမှုဟာဘောကိလလက်ခံပြပါရန်ပြိမှန်တကပြီးတော့ပါတယ်။